ABCA ကကမ္ဘာပူဆောင်မျိုးဆက်မျိုးတွင်မြန်မာနိုင်ငံမှာ6မင်းဘူးညာဦးမကွေမန္တလေးမြို့များပါဝင်ကြောင်းEldoradoweather ရဲ့ထုတ်ပြန်ချက်အရသိရပါသည်ဧပြီလ10ရက်တွင်ကမ္ဘာပူဆုံးမျိုးအဖြစ်မြန်မာနိုင်ငံမကွေးတိုင်းဒေသကြီး6မျိုးကအပူချိန်46တရမ4စင်တီဂရိတ်နှင့်ထိပ်ဆုံးမှရပ်တည်နေခြင်းဖြစ်ပါသည်အပူဆုံးမျိုးဆင်မျိုးတွင်6မျိုးအပါအဝင်မြန်မာနိုင်ငံအလဲပိုင်းဒေသများမှမျိုး4မျိုးလည်းပါဝင်နေတာကိုတွေ့ရပါသည်မကွေးတိုင်းဒေသကြီး6မျိုးမှာအဆင့်1အဖြစ်၎င်းမန္တလေးတိုင်းဒေသကြီးညောင်မျိုးမှာ44တရမ8စင်တီဂရိတ်နှင့်အဆင့်3နေရာတွင်၎င်းမကွေးတိုင်းမင်းဘူးမျိုးနှင့်မကွေးမြို့များမှာ44တရမ5စင်တီဂရိတ်နဲ့အဆင့်4နဲ့5တွင်၎င်းမန္တလေးမြို့မှာ43တရမ8စင်တီဂရိတ်နဲ့အဆင့်10နေရာတွင်၎င်း AB 10ရဲ့ထုတ်ပြန်ချက်အရရပ်တည်ပြည့်ရှိတာကိုတွေ့ရပါသည်အဆိုပါအပူဆုံးမြို့10မြို့တွင်နိုင်ဂျာနိုင်ငံမှ2မြို့မာလီနိုင်ငံမှမြို့2မြို့အိန္ဒိယနိုင်ငံမှ1မြို့အိုမန်နိုင်ငံမှ1မြို့တို့လည်းပါဝင်လျက်ရှိပါသည်ဒါအပြင်စကိုင်းတိုင်းမုံရမြို့မှာအပူချိန်43တရမ6စင်တီဂရိတ်နဲ့အဆင့်73နေရာတွင်တရှိလျက်ရှိတာကိုEldoradoweather ရဲ့ထုတ်ပြန်ချက်အရသိရပါတယ်။မြန်မာနိုင်ငံမိုးလေဝသနဲ့ဇလားပြေတာညွှန်ကြားမှုဦးစီးချနာရဲ့ထုတ်ပြန်ချက်အရမွေရန်ဒေတာကြီး6မြို့မှာ AB 6ရက်တွင်နှစ်ပေါင်း56နှစ်အတွင်းအပူချိန်စံချိန်သစ်တင်ခဲ့တယ်လို့သိရပါတယ်။နှစ်ပေါင်း56နှစ်အတွင်းအမြင့်ဆုံးအပူချိန်စံချိန်ဟာ49ဒီဂရီဆဲလ်စီယပ်မှအမြင့်ဆုံးအပူချိန်စံချိန်သစ်49တရမ4ဒီဂရီဆဲလ်စီယပ်အထိစံချိန်သစ်တင်ခဲ့ကြောင်းအလားတူညောင်မြို့မှာစကန်းဖွင့်တဲ့နှစ်မှစပြီးနှစ်ပေါင်း59နှစ်အတွင်းအမြင့်ဆုံးအပူချိန်စံချိန်ဟာ45ဒီဂရီဆဲလ်စီယပ်မှအမြင့်ဆုံးအပူချိန်စံချိန်သစ်45တရမ2ဒီဂရီဆဲလ်စီယပ်အထိစံချိန်သစ်တင်ခဲ့ကြောင်းမိုးလေဝသနဲ့ဇလားပြေတာညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။အလားတူဟဲဟိုမြို့မှာစကန်ဖွင့်တဲ့နှစ်မှစပြီးနှစ်ပေါင်း45နှစ်အတွင်းအမြင့်ဆုံးအပူချိန်စံချိန်ဟောင်း 39.4 ဒီဂရီဆဲလ်စီယပ်မှာအမြင့်ဆုံးအပူချိန်စံချိန်သစ် 39.8 ဒီဂရီဆဲလ်စီယပ်အထိစံချိန်သစ်တင်ခဲ့ကြောင်းလွိုင်းလွင်မြို့မှာစကန်ဖွင့်တဲ့နှစ်မှစပြီးနှစ်ပေါင်း58နှစ်အတွင်းအမြင့်ဆုံးအပူချိန်စံချိန်ဟောင်း 36 ဒီဂရီဆဲလ်စီယပ်မှာအမြင့်ဆုံးအပူချိန်စံချိန်သစ် 36.6 ဒီဂရီဆဲလ်စီယပ်အထိစံချိန်သစ်တင်ခဲ့ကြောင်းသိရပါတယ်။အရှေ့တောင်အာရှဒေသအနှံသမိုင်းတွင်စီတဲ့အပူလိုင်းကြောက်ရောက်နေတယ်လို့ရာသီဥတုပညာရှင်နဲ့မိုးလေဝသသမိုင်းပညာရှင်ဖြစ်တဲ့မက်ဆီမီလီယာနိုဟာရဲယာကပြောကြားခဲ့ပါတယ်။ဒါအပြင်အရှိတောင်အာရှမှာအေပီလာဆော်ပိုင်းကအပူချိန်ဟာမကြုံစဘူးအခြေအနေအဖြစ်ယခုသတင်းပတ်တွင်မှတ်တမ်းတင်နိုင်ခဲ့ကြောင်းမြန်မာနိုင်ငံအလဲပိုင်းမင်းမှုမျိုးတွင်အပူချိန်က44ဒီဂရီဆဲလ်စီယပ်အထိရှိမှုအပါအဝင်အရှိတောင်အာရှရဲ့ရာသီဥတုသမိုင်းမှာအခုလအတွင်းအဲ့ဒီလိုမြင့်မားတဲ့အပူချိန်များဟာဆော့စည်းစွာရောက်ရှိခဲ့ကြောင်း၎င်းက ACE လူမှုမီဒီယာမှာထပ်မံရေးသားခဲ့ပါတယ်။အရှိတောင်အာရှဒေသတွင်30ဒီဂရီဆဲလ်စီယပ်နဲ့အထက်ရှိတဲ့အပူချိန်များမြင့်တက်ခဲ့တဲ့ဖေဖော်ဝါရီလကလည်းကမ္ဘာမိုးလေဝသအဖွဲ့WMO ကထိုဒေသဟာဆိုးရွားတဲ့အပူချိန်နဲ့ကြုံတွေ့ခဲ့ရကြောင်းပြောကြားခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့အဲနီညိုရာသီဥတုဖြစ်စဉ်အပြင်လူသားများကြောင့်ထိခိုက်ခဲ့ရတဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုများကြောင့်အရှေ့တောင်အာရှတွင်ပုံမပူပြင်း6တွေ့လာခြင်းဖြစ်တယ်လို့ကျွမ်းကျင်သူများကပြောကြားခဲ့ပါတယ်။